အခုပြထားတဲ့setup ဟာဆိုရင်တော့တော်တော်လေးစမ်းသစ်ပါတယ်။VFX တို့green screen တို့ရဲ့အသုံးပုံနဲ့အသုံးပြုပုံတို့ကိုတော့ကျွန်တော်တို့မြင်တွေ့ခဲ့ပူပါပြီ။အခုကြတော့green screen အသုံးပြုတော့ပဲနဲ့actors တွေတယောက်ဆောင်မဲ့ stage ရဲ့နေရာအကွက်လေးမှာပဲ LED screen အချက်ကြီးတွေကိုအသုံးပြုသွားတာပဲဖြစ်ပါတယ်။ Virtual production စနစ်ကို အသုံးပြုတဲ့အချိန်မှာ post heavy workflow တမဟုတ် green screen ထက်တာတဲ့အချက်တွေအများကြီးရှိပါတယ်။ အဲ့ဒီအချက်တွေတွေက main ဖြစ်တဲ့အချက်တစ်ခုဟာဆိုရင်တော့ရုပ်ရှင်ရဲ့ end result ကို production လုပ်တဲ့အချိန်မှာပဲတွေ့မြင်နိုင်တာပဲဖြစ်ပါတယ်။ Director ဟာဆိုရင်ထွက်လာမယ့် result ကို တန်သိနိုင်မယ် actor တွေကကြတော့သူတို့ရဲ့ surrounding တွေကို green screen တွေတုန်းကလိုမျိုးစိတ်ကူးရင်စရာမလိုတော့ပါဘူး။ DB ကကြတော့လည်း camera ကနေအားလုံးကိုတွေ့မြင်နိုင်မှာဖြစ်ပါတယ်။ set အတွင်းမှာရှိနေတဲ့လူတွေအကုန်လုံးဟာဆိုရင်လည်း light ပြီးတော့စီးမျောခံစားနိုင်ပြီးတော့တစ်ချိန်ထဲမှာပဲ setting ကိုလိုအပ်သလိုစိတ်ကြိုက်ပြောင်းလဲရိုက်ကူးနိုင်သွားတာပဲဖြစ်ပါတယ်။ possibilities တွေလည်းအများကြီးတိုးပွားလာစေပါတယ်။ virtual production ကြောင့် post production ကပိုပြီးတိုးသွားပြီးမယ်လဲ pre production ရဲ့ process ကတော့ပိုပြီးတော့အရေးကြီးလာပါတယ်။ Virtual production နဲ့ LED volume ကိုကျွန်တော်ထပ်ရှင်းပြပါမယ်။ LED volume ဆိုတာကကြတော့ဘယ် image ကိုမဆို project လုပ်နိုင်တဲ့ screen တွေပတ်လည်ဝိုင်းတွေ stage တစ်ခုပဲဖြစ်ပါတယ်။ဒီ LED walls တွေကဆိုရင် real time မှာ camera နဲ့ VFX video animation တွေကိုရိုက်ကူးနိုင်အောင် project လုပ်ပေးနိုင်ပါတယ်။ full rendered လုပ်ထားတဲ့ 3D walls တွေကိုလည်း project လုပ်ပြီးတော့ capture လုပ်နိုင်ပါတယ်။အခုဆိုရင်တော့ plateau virtual ရဲ့ virtual production setup ကို example အနေနဲ့ပြမှာပဲဖြစ်ပါတယ်။ ဒီ setup မှာဆိုရင်ကြတော့ LED screen နှစ်မျိုးကိုအသုံးပြုထားပါတယ်။ ဒီ screen ဟာဆိုရင် camera ရဲ့ main focus ဖြစ်မဲ့အဖွဲအတွက်ပဲဖြစ်ပါတယ်။ အရေးကြီးတဲ့အချက်တစ်ချက်ဟာဆိုရင် LED pixel တစ်ခုနဲ့တစ်ခုရဲ့အကွာအဝေးက camera ကမမြင်ရတဲ့အထိလောက်ကိုသိမ်းငယ်ပြီးကွာဝေးဖို့လိုအပ်တာပဲဖြစ်ပါတယ်။ အဲ့ဒီအကွာအဝေးကိုလည်း the pitch လို့အများစုကခေါ်ကြပါတယ်။ ဒီရခု set ပါအသုံးပြုထားတဲ့ LED panel မှာဆိုရင်ကြတော့ 2.5 mm အရွယ်စားရှိတဲ့ pitch တွေကိုအသုံးပြုထားပါတယ်။ Mandalorian မှာအသုံးပြုခဲ့တဲ့ pitch ထထောင်ပို့ပြီးတော့သိငယ်ပါသေးတယ်။ scene ရဲ့အပေါ်နဲ့ဘေးဘက်ဘက်လည်းမှာလည်း LED screens တွေကိုအသုံးပြုထားပါတယ်။ ဒီ screen တွေဟာဆိုရင်ကင်မရာနဲ့ရိုက်ကူးဖို့အတွက်မဟုတ်ပဲ lighting ပေးဖို့အတွက်အသုံးပြုထားတာပဲဖြစ်ပါတယ်။ camera ရိုက်ဖို့ကူးဖို့အတွက်မဟုတ်တဲ့ LED screens တွေမှာကြတော့ကြိုက်နေတတ်တဲ့အရွယ် pitch အရွယ်စားကိုအသုံးပြုလို့ရပါတယ်။အဲ့တော့ကြတော့မှ lighting output ကိုပိုပေးနိုင်တာသို့မဟုတ်ဈေးပို့ချိုတဲ့ LED panel အမျိုးအစားပေါင်းများစွာကိုလည်းအသုံးပြုလို့နိုင်မှာပဲဖြစ်ပါတယ်။ဒီ set မှာကြတော့ 3.9 mm ရှိတဲ့ pitch ရှိတဲ့ panels တွေကိုအသုံးပြုထားပြီးတော့အလင်းကလည်းတော်တော်ပြင်းပါတယ်။ screen တစ်ခုကလည်းတသက်မဲ့ထိန်းချုပ်နိုင်တာဖြစ်တဲ့အတွက်ကင်မရာကနေဘာကိုမြင်နေဘယ် panel က scene ကို lighting ပေးနေတယ်ဆိုတာကိုလွတ်လွတ်လပ်လပ်ထိန်းချုပ်လို့ရနိုင်ပါတယ်။ LED screens တွေမှာလည်း Unreal Engine Real Time 3D Rendering Software နဲ့ပြုလုပ်ထားတဲ့ content တွေကို play ပေးတဲ့ station ကို controller တွေနဲ့ကနေလည်းထိန်းချုပ်နိုင်ပါတယ်။အဲကနေအခြား content တွေကို media servers ကနေထပ်ပြီးတော့ overlay play လုပ်လို့ရပါတယ်။video files animation နဲ့တခြားသော render contents တွေကိုလည်း overlay အနေနဲ့အသုံးပြုလို့ရပါတယ်။ media server ကို lighting reinforcement လုပ်ဖို့အတွက်အများစုအသုံးပြုကြပါတယ်။ဒါပေမဲ့သူ့ရဲ့အခြား use တွေကိုလည်းကျွန်တော် video တသက်နဲ့ ထပ်ပြီးတော့ detail ရှင်းပြပေးပါမယ်။ LED walls တွေကို color grading လုပ်နေတဲ့လူတယောက်ဟာလည်း setting အတင်းမှာအမြင်ရှိနေဖို့လိုအပ်ပါတယ်။အဲ့တော့ကြတော့မှ screen ရဲ့ content နဲ့အပြင်က reality နဲ့ပို့ပြီးတော့တူမှာပဲဖြစ်ပါတယ်။အရေးကြီးတဲ့ topic ဟာဆိုရင် Unreal Engine လို့ video game engine ကိုဘာကြောင့်အသုံးပြုထားတာလဲဆိုတဲ့အချက်ပါပဲ။ဒါပေမဲ့သူဟာဆိုရင်လည်းသူ့ရဲ့ video တသက်နဲ့ထိုက်တန်တာကြောင့်ကျွန်တော်တသက်နောက်ထပ်တစ်ချိန်မှာရှင်းပြမှာဖြစ်ပါတယ်။ virtual production ဟာဆိုရင် movie production နဲ့အနာဂတ်ဖြစ်ကောင်းဖြစ်နိုင်ပါတယ်။မိတ်ဆွေကိုဘယ်လိုထင်မြင်ပါသလဲ ?မိတ်ဆွေရဲ့ထင်မြင်ချက်တွေကို comment ထဲမှာရေးသားနိုင်ပြီးတော့ဒီ video ကို like လုပ်ပြီး channel ကိုလည်း subscribe လုပ်ပေးပါနော်။ဒါဆိုရင်မိတ်ဆွေကိုနောက်ထပ် video မှာပဲတွေ့ပါတော့မယ်။အားလုံးကိုနောက်ထပ် video မှာတွေ့ပါမယ်။ကျေးဇူးတင်ပါတယ်။နောက်ဆုံးအထိကြည့်ရှုပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။ Bye bye.